25ပြားဟိဖာစတာငါဘတ်9000ထိရောင်းလို့ရဆိုတာကိုတိကျပြီလားမတိတဲ့ရင်ဒီကနေ့အသေးစိတ်ကိုရှင်းပြမှာဖြစ်တဲ့အတွက်အတူတူတွားကြည့်ကြမှာခင်ဗျဟုတ်ကဲ့ပါဒီကနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာတော့25ပြားဟိဖာစတာပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့တစ်ခုကိုဘတ်9000ထိရောင်းလို့ရဆိုတာကိုမှအသေးစိတ်လာရောက်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပဲเนาะဘာဖြစ်လို့ဒီဟာတစ်ခုကိုဘတ်9000ထိရောင်းရလို့ဆိုတာဒီမှာကျွန်တော်ပြထားတဲ့အတိုင်းမှာခုနှစ်2542နဲ့ခုနှစ်2544ပဲရနော်စတားပြထားတဲ့ဟာပဲရပါတယ်ဂျန်တဲ့ဟာမရပါဘူးဘာဖြစ်လို့မရလဲဆိုတော့ထုတ်လုပ်တဲ့အရေးအတွက်ကညားပြတဲ့အတွက်မရဘူးเนาะဒီခုနှစ်2542ဆိုရင်ထုတ်လုပ်တဲ့အရေးအတွက်ကအခုရေ1000ပဲရှိเนาะခုလက်ရှိပေါက်ဈေးကဘတ်9000ထိရောင်းနေဝင်ပါတယ်เนาะဟုတ်ကဲ့2544ဆိုရင်လည်းအဲ့တိုင်းပါပဲထုတ်လုပ်တဲ့အရေးအတွက်ကအခုရေ1000ရှိတာမလို့ဘယ်လိုပြောမလဲဆိုဂျန်တဲ့ဟာနဲ့ဆိုင်တော့ထုတ်လုပ်တဲ့အရေးအတွက်အနေပါတဲ့အတွက်ပေါ့နော်ဘတ်9000ထိရောင်းနိုင်ပါတယ်နော်တခြားလေးတိုက်ကြည့်ပါဒါမျိုးရှိရဆိုရင်တစ်ခုကိုဘတ်9000ထိရောင်းနိုင်ပါတယ်ဟုတ်ကဲ့အားလုံးကံကောင်းကြပါစေခင်ဗျအခုကျွန်တော်ပြောပြမယ့်အကြောင်းအရာလူတွေတော်တော်များမသိသေးတဲ့ထိုင်းဘတ်အကြောင်းပါတချို့ထိုင်းဘတ်တွေကဘတ်တန်းနဲ့ချီပြီးတန်ဖိုးရှိကြတော့တင်တိပါလားတော်တော်များသိမယ်မထင်ပါဘူးဒီအကြောင်းအရာနဲ့ပတ်သက်ပြီးအသေးစိတ်ကိုမျှဝေပေးတော့မှာမို့ကျွန်တော်ရဲ့ page လေးကို like and share follow မလုပ်ရသေးရင်လုပ်ပေးထားဖို့တောင်းဆိုလိုက်ပါတယ်ခုမြင်တွေ့နေရတာထိုင်းဘတ်စစ်ခုနှစ်2533ပါဒီ10ဘတ်စစ်ခုနှစ်2533ဟာလူတွေတော်တော်များမတိသေးတဲ့အကြောင်းအရာတွေအများကြီးရှိပါတယ်ထိုင်းနိုင်ငံတနိုင်ငံလုံးမှာထုတ်လုပ်တဲ့အရေးအတွက်ကအခုရေ100တဲ့ရှိပြီးရှေးဟောင်းပစ္စည်းဝယ်ယူစုဆောင်းတဲ့သူတွေကအလူရဲ့ဝယ်ယူနေကြတယ်ဘာကြောင့်ဒီ10ဘတ်စစ်ကိုမှအလူရဲ့ဝယ်ယူနေကြတာလဲဒီ10ဘတ်စစ်ဟာထုတ်လုပ်တဲ့ခုနှစ်က2533အရွယ်အစားက26မီလီဂရမ်အလေးချိန်က 8.5 ဂရမ်ထုတ်လုပ်တဲ့အရေအတွက်ကအခုရေ100တဲ့ဖြစ်ပြီးလက်ရှိပေါက်ဈေးကဘတ်တန်းထိရှိနေတာမလို့ပါဒါကြောင့်အလူရဲ့ဝယ်ယူချင်ကြတာပါထိုင်းရောက်တငယ်ချင်းမိတ်ဆွေတို့မှလည်းအခုပြောပြလိုက်တဲ့ဒီ10ဘတ်စစ်လိုမျိုးရှိရင်မတုံးပဲတေချာတင်ထားပါလို့အကြံပြုလိုက်ပါတယ်ဘာဖြစ်လဲဆိုတော့ဒီ10ဘတ်စစ်တစ်ခုကိုပိုင်ဆိုင်ထားရုံနဲ့တင်ဘဝကိုပြောင်းလဲပေးသွားမှာမလို့ပါအခုမျှဝေပေးလိုက်တဲ့ဟာတငယ်ချင်းမိတ်ဆွေတို့ထိုင်းရောက်ရှင်မြန်မာတို့အသိပညာဘုဒ္ဓရသွားခဲ့မယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share follow မလုပ်ရသေးရင်လုပ်ပေးသွားပါလို့တောင်းဆိုလိုက်ပါတယ်ဒီကနေ့ဗီဒီယိုမှာတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်